အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတချို့ကိုဦးကျော်စံတာကအမူရင်းအာပေါ်မပြည့်စူးစီးတင်ပြပေးထားတာကိုကြည့်ရှုနိုင်ပါတယ်ရှင်။ပရရှိမခင်ဗျာဂုရုဘမြန်မာနိုင်ငံအကြောင်းကမ္ဘာမီဒီယာတွေထဲမှာသုံးသပ်ရေးသားနေရတာတွေကတော့ကျေပြန့်လာတဲ့ရုရှားမြန်မာဆက်ဆံရေးဗိုလ်ချုပ်ဖူးကြီးမင်းအောင်နှံရဲ့လှုပ်ရက်မြန်မာစစ်တပ်ပေါ်ဘယ်လိုရက်ခတ်စီသလဲ။အာရှရဲ့မြန်မာနိုင်ငံပေါ်တင်မာလာတဲ့သဘောထားစတာတွေပဲပေါ်မှာဖြစ်ပါတယ်ပထမဆုံးပြောပြလိုတာကပရိယာ solidarity between Myanmar and Russia မြန်မာနဲ့ရုရှားတို့ရဲ့အပေခံဘဝတူချင်းချစ်ကြည်ရေးဆိုတဲ့ခေါင်းစဉ်နဲ့ Yan Savier ရေးသားထားတဲ့သဘောထားအမြင်ပဲဖြစ်ပါတယ် IPS net မှာဖတ်ရတာဖြစ်ပါတယ်မြန်မာနိုင်ငံကိုမကြခင်ကသွားခဲ့တဲ့ရုရှားနိုင်ငံသားဝန်ကြီး Sergey Lavrov ရဲ့ခီးစဉ်နဲ့ပတ်သက်ပြီးတော့ဒီနိုင်ငံတွစ်ဆုံမှုဟာကမ္ဘာအပေခံနိုင်ငံနှစ်ခုရဲ့အစိတ်အောက်ဖြစ်စေသောဆုံးစည်းမှုဖြစ်တယ်လို့ The Diplomat ရဲ့ဆောင်းပါးရှင် Sebastian Strangio ရေးသားချက်ကိုဥစွာသူကကိုးကားဖော်ပြထားပါတယ်။ဝန်ကြီးနှစ်ဦးတို့ဟာနိုင်ငံအကြားနယ်ပယ်အများအပြားမှာပူးပေါင်းဆောင်ရွက်ရေးအတွက်ခိုင်မာတဲ့အုတ်မြစ်ချနိုင်ခဲ့တယ်လို့ပြောကြောင်းရေးသားပါတယ်။ရုရှားကစစ်ကောင်စီကိုစစ်ဘက်နဲ့နှိပညာဆိုင်ရာမိဘအဖြစ်သဘောထားခဲ့ပြီးအခုခါမှာတော့တန်တမာဆက်ဆံရေးစီးပွားရေးကုန်သွယ်ရေးနဲ့လုံခြုံရေးအတွက်ပါအလိုရှိလာနေပါတယ်အနောက်တိုင်းရေနံနဲ့တန်ငွေလုပ်ငန်းတွေကမြန်မာပြည်ကနှုတ်ထွက်သွားဖို့ကြေညာလိုက်တဲ့နေရာမှာရုရှားနဲ့အစာထိုးဖို့စစ်ကောင်စီကဆရာထက်သန်နေတယ်လို့လည်းဆိုပါတယ်စစ်ကောင်စီအကြီးအကဲအခုခါအလုံးစုံပြတ်သုံးရေးလမ်းကြောင်းကိုရှင်းရှင်းလင်းလင်းရွေးချယ်ထားပြီးဖြစ်တဲ့အတွက်နောက်ပြန်လှည့်လို့မရနိုင်တော့ဘူးလို့အဆုံးသတ်ထားပါတယ်အခုဆက်ပြီးပြောပြချင်တာကတော့Myanmar is destroying the Myanmar military. Myanmar ဟာမြန်မာစစ်တပ်ကိုဖျက်ဆီးနေတယ်ဆိုတဲ့ခေါင်းစဉ်နဲ့ဒေါက်တာမီမီဝမ်ဘက်ရဲ့သဘောထားအမြင်ပဲဖြစ်ပါတယ်။သူကဒီ Erawdi မှာရေးသားထားတာလည်းဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသား၄ယောက်ကိုကုမြက်လိုက်တဲ့အတွက်ဖြစ်ပေါ်လာတဲ့အကျိုးဆက်ဟာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်မျှော်လင့်ခဲ့သလိုမဟုတ်ဘူးဆိုတာကတော့ထင်ရှားနေပါတယ်။သူရဲ့ဆန့်ကျင်ဘက်တွေကိုအပြစ်ပေးလိုက်တဲ့အကျိုးဆက်ပဲပေါ်ထွက်လာပါတယ်။မနစ်ကအနာသိမ်းယူခဲ့မှုကြောင့်မြန်မာပြည်သူတွေဘဝပြတ်သွန်းခဲ့ရသလိုသူ့ရဲ့အဖွဲ့အစည်းဖြစ်တဲ့မြန်မာစစ်တပ်ကိုလည်းကပ်ဘေးဆိုက်ရောက်စေခဲ့တယ်လို့ဆိုပါတယ်။ဗိုလ်ချုပ်မှုကြီးမြောက်လိုင်းဟာပြည်သူတွေကိုအလွန်အကျွံကြောက်ရွံ့အောင်လုပ်ပြီးထိန်းချုပ်ဖို့မကြိုးစားလေနဲ့ဆိုတဲ့မာကီယာဗယ်လီရဲ့သတိပေးစကားအတွက်နမူနာကောင်းပါပဲ။သူ့ရဲ့ညံဖြစ်တဲ့ခေါင်းဆောင်မှုရိုက်သဘာဝနဲ့ပုဂ္ဂိုလ်ရေးအနာတီမဲမှုကသာအဓိကထားနေမှုတွေကသူ့ရဲ့အဆုံးဖြတ်ချက်ကိုမှုံ့ွားစေပြီးပြည်သူတွေဟာသူပြုတ်ကြတဲ့အထိတိုက်လိမ့်မယ်ဆိုတာကိုနားလည်နိုင်စွမ်းမရှိဖြစ်နေပါတယ်တဲ့သူကိုဂျိုအတွက်အာဏာသိမ်းယူလိုက်ခြင်းအပြင်စစ်တပ်ကိုပါသူနဲ့အတူဆွဲချသွားတာဖြစ်ပြီးတက်မတော်ရဲလို့တစ်ချိန်ကလူစုလေးစားသမှုခံခဲ့ရတဲ့စစ်တပ်ဟာနိုင်ငံအဝန်အခုခါမှာပုခ္ခဝေဖန်ခံနေရပြီးသူဟာစစ်တပ်ကိုသူ့အဂျိုအတွက်ပြည်သူစီကအာဏာလူယူဖို့ကိုပိုင်တပ်ဖြစ်ပြောင်းလဲလိုက်ပြီးလို့ဆိုထားပါတယ်ကဘာမှလည်းသူ့ကိုဝိုင်းကျင်နေကြပြီးရုရှားဟာလည်းသူ့စီကလက်နက်ဖို့မရတဲ့တနည်းမှာသူ့ကိုစိတ်ပြက်သွားလိမ့်မယ်လို့ထောက်ပြထားပါတယ်။ပူဂျုံမှုကြီးမင်းအောင်လှိုင်ကလက်နက်မဲ့ဆန္ဒပြသမားတွေကိုပစ်ဖို့အမိန်ပေးတာဟာမြန်မာစစ်တပ်ရဲ့လက်ဘင်းကိုကျိုးကွင်းဆူပေးလိုက်ကြတာဖြစ်တယ်။သူ့ရဲ့အမိန့်တွေဟာ Soldiers Professional Code of Conduct စစ်သားကောင်တို့ရဲ့ကျင့်ဝတ်နဲ့လည်းဆန့်ကျင်တယ်လို့ဖော်ပြထားပါတယ်။ဒေါက်တာမီမီဝမ်ဘက်ဟာအမေရိကန်ပြည်ထောင်စုစစ်တပ်ရဲ့အငင်းစားဒုတိယဘုံမူကြီးတူဖြစ်ပြီးအာရှပစိဖိတ်လုံခြုံမှုရေးရာဌာနရဲ့ပမောက္ခတူလည်းဖြစ်ပါတယ်ခင်ဗျာအခုဆက်ပြီးပြောပြချင်တာကတော့မြန်မာ military road map to survival မြန်မာစစ်တပ်ဆက်လက်ရှင်သန်ရေးလမ်းပြမြေပုံဆိုတဲ့ကောင်းစဉ်နဲ့ diplomat မှာအမရဗီဟာရဲ့သုံးသပ်ချက်ပဲဖြစ်ပါတယ်စစ်ကောင်စီဥက္ကဋ္ဌမကြသေးမီကပြောကြားခဲ့တဲ့မင်ခွန်းထဲမှာအစ်စုတန်ခတ်ခံနေရတဲ့သူ့အုပ်ချုပ်ရေးဆက်လက်အသက်ရှင်ရေးအတွက်ဦးစားပေးလှုပ်ဆောင်မဲ့အချက်သုံးချက်ကိုချပြသွားပါရတဲ့နံပါတ်1အချက်ကတော့ရွေးကောက်ပွဲလုပ်သွားဖို့ပါပဲဒါပေမဲ့လက်ရှိလုံခြုံရေးအခြေအနေအရရွေးကောက်ပွဲအတွက်ကကြိုတင်ပြင်ဆင်မှုလုပ်ဖို့အတွက်ကအခွင့်မသာပါဘူးတဲ့သူတို့ကရွှေဆိုင်ကောင်းရွှေဆိုင်မယ်ဒါမှမဟုတ်ရင်လည်းလုံနိုင်တဲ့နယ်မြေချင်းချင်းလေးတွေမှာဆက်ပြီးလုပ်ပါလိမ့်မယ်နိုင်ငံတချို့ကအခုကတည်းကဒါကိုပယ်ချထားပြီမဲ့စစ်ကောင်စီကတော့သူတို့ထရပ်ပေါက်အဖြစ်နဲ့ဇွတ်လုသွားမှာဖြစ်ပါတယ်တဲ့စစ်ကောင်စီဥက္ကဋ္ဌပြောသွားတဲ့ဒုတိယဦးစားပေးကတော့ဆန္ဒရိက္ခာကိစ္စနဲ့လုံစာပြဿနာဖြစ်ရှင်းရေးဖြစ်ပြီးတော့ဒ
တလောရုံက3လင်္ကာမှာဖြစ်သွားခဲ့တဲ့နမူနာတွေကြောင့်စစ်ကောင်စီအတွက်ဒါဟာအထူးသတိထားစရာဖြစ်နေတယ်လို့ဖော်ပြထားပါတယ်။တတိယနဲ့နောက်ဆုံးဦးစားပေးကတော့တန်ငင်းတမန်ငင်းဆက်လက်ရှင်သန်နိုင်ရေးဖြစ်ပါတယ်တဲ့။နိုင်ငံတကာဖိအားပေးတာတွေကိုခံနေရပေမဲ့ထိုင်းတရုတ်အိန္ဒိယစတဲ့အင်းကြီးနိုင်ငံတွေနဲ့ဆက်ဆံရေးကောင်းစစ်ကောင်စီကကြိုးပမ်းလှုပ်ဆောင်နေပါတယ်။ရုရှားနိုင်ငံရဲ့ဝန်ကြီးမဂျာတိမီကသာအုပ်ခဲ့တဲ့ခီးစဉ်ဟာလည်းရုရှားနဲ့နေပြည်တော်တို့ရဲ့ဆက်ဆံရေးဟာလည်းနဲ့အယောင်အဝယ်ရက်ပူပြီးကျပြန့်လာနိုင်ပွဲရှိပါတယ်တဲ့။အာဆီယံဘုံသမတ်တူညက်9ရက်ကတော့စည်းင်းထဲမှာပါဝင်ပေမဲ့ဦးစားပေးတရတော့မဟုတ်ဘူးလို့ဆိုရတယ်။အခုလက်ရှိနိုင်ငံရေးလုံခြုံရေးအခြေအနေအရအကြမ်းဖက်မှုတွေအဆုံးသတ်ဖို့ခက်ပါလိမ့်မယ်။ဆွေးစားဆွေးနွေးညှိနှိုင်းအဖြေရှာဖို့ဆိုတာလည်းပဲအချိန်မသင့်သေးပါဘူး။စိတ်ကူးရင်မျှော်လင့်ချက်မျှတာဖြစ်ပါတယ်။ယူကရိန်းစစ်ပွဲထိုင်ဝမ်ရေလက်ကြားအကြတဲ့တို့နဲ့အတူစစ်ကောင်စီရဲ့စန်တမန်ခင်းဆက်လက်ရှင်သန်နိုင်ရေးအထောက်မှုကြောင့်ဒေသရင်းမှာပါဝင်ပတ်သက်တဲ့အင်အားစုတွေတိုးလာနိုင်ပြီးခရိုင်ခက်မှုတွေလည်းပဲရှိလာနိုင်တယ်လို့သုံးသပ်တင်ပြထားပါခင်ဗျာ။ ASEAN hardens position on Myanmar မြန်မာနိုင်ငံပေါ် ASEAN ရည်တည်ချက်ပုံမတင်မှာဆိုတဲ့ခေါင်းစဉ်နဲ့ကာဝီချွန်ကစ်တာဗွန်ဒေသထားတဲ့ဆောင်းပါးကိုလည်းပြောပြလိုပါတယ်။ဒီနေ့ ASEAN ရဲ့ပူးတွဲကြေညာချက်မှာအာဆီယံဘုံသဘောတူညီချက်9ရပ်ကိုလိုက်နာမှုမရှိရင်လုပ်စရာတွေကိုဆက်လက်လုပ်သွားရလိမ့်မယ်လို့စစ်ကောင်စီကိုသတိပေးထားပါတယ်။မြန်မာစစ်ကောင်စီဘက်ကတိုးတက်မှုမပြတ်သားနိုင်ရင်အတိအကျဘယ်လိုအရေးယူမလဲဆိုတာလာမယ့်နိုဝင်ဘာမှာပြုလုပ်မယ့်ထိပ်ပြီးစည်းဝေးပဲကြရင်ရည်တိပြတ်ဆုံးဖြတ်သွားမယ်လို့ပြောထားတယ်။နောက်အာဆီယံရဲ့အလှည့်ကျဥက္ကဋ္ဌဖြစ်လာမယ့်အင်ဒိုနီးရှားနဲ့မလေးရှားနိုင်ငံတို့ကတော့စစ်ကောင်စီဘက်ကတိုးတက်မှုရှိမရှိဆိုတာအခုကြေညာစာပြီးစောင့်ကြည့်နေကြတော့မှာပါ။တချိန်တည်းမှာပဲ NUG ကအမျိုးသားညီညွတ်ရေးအစိုးရကိုအစင်းမြင့်ဆက်ဆံဖို့အတွက်လည်းရှင်းရှင်းလင်းလင်းပြောထားကြပြီးဖြစ်ပါတယ်။တကယ်လို့စစ်ကောင်စီဘက်ကကြမ်းကြုတ်ရဆက်မှုတွေကိုဆက်ပြီးလုပ်နေမယ်ဆိုရင်တော့အာဆီယံဥက္ကဋ္ဌဟာ NUG ကိုဂျကာတာမြို့တော်မှာတည်ဝင်ရုံးဖွင့်လက်ခွင့်ပြုတော့မှာဖြစ်တယ်လို့လည်းဆိုထားပါတယ်။မျက်မျက်တရပြောရမယ်ဆိုရင်တော့ပြီးခဲ့တဲ့6လအတွင်းတချို့အဖွဲ့အစည်းတွေနဲ့စစ်ကောင်စီဟာညီညာရေးဆွေးနွေးမှုတွေလုပ်ခဲ့ပါတယ်။သို့တော်လည်းပဲဒါကတော့မလုံလောက်ပါဘူးတဲ့နောက်လာအစောပိုင်းမှာအာဆီယံအထူးသံတမန်ဟာနေပြည်တော်ကိုတတိယအကြိမ်သွားမှာဖြစ်ပြီးဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့မျှော်လင့်နေပါတယ်လာမယ့်ရသဒတ်ဆယ်ဘက်အတွင်းမှာတော့အာဆီယံအဖွဲ့အတွင်းမြန်မာနိုင်ငံအခြေအနေဟာမရေမရာလှပါဘူးစစ်ကောင်စီခေါင်းဆောင်တွေအနေနဲ့အာဆီယံရဲ့စူပေါင်းဆုံးဖြတ်ချက်ကိုဆော့တွဲလို့မရတော့ပါဘူးဒါဟာအာဆီယံအတွက်လည်းပဲစိန်ခေါ်မှုတရဖြစ်နေတယ်လို့သုံးသပ်ထားပါခင်ဗျာအဲ့ဒါတွေကတော့ဂူဒ်ဘတ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးကမ္ဘာမီဒီယာတွေထဲမှာသုံးသပ်ရေးသားနေကြတဲ့အဆောင်အမတွေပဲဖြစ်ပါတယ်ခင်ဗျာ